ိသက်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာကတော့ NUG ရဲ့ရေဒီယိုထုတ်လွှင့်မှုမှာအစီအစဉ်တင်ဆက်သူအဖြစ်တာဝန်ယူလိုက်တယ်။တရုတ်ဆောင်များနှင်းရင်လွင်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ MRTV4 ဇလန်တွဲတွေကနေတဆင်ပြည်သက်တူရဲ့ရင်းနှဲကိုရရှိလာတဲ့တရုတ်ဆောင်များနှင်းရင်လွင်ကတော့ပြည်သူတွေနဲ့အတူအမှန်တရားဘက်ကနေရဲရဲဝံ့ဝံ့ရက်တီချသူများထဲမှာတယောက်အပါဝင်ပဲဖြစ်ပါတယ်။သူမဟာလူဦးတော်လန်ရေးအစပိုင်းမှာလမ်းမော်ထွက်ပြီးဆန္ဒဖော်ထုတ်ခဲ့တာကြောင့်အာဏာရှင်လူတစုမှပုံမှန်905ကကြီးနဲ့တရားစွဲဆိုအရေးယူခံထားရတာပဲဖြစ်ပါတယ်။လက်ရှိမှာတော့မြန်နှင်းရီလွင်ဟာဘေးကင်းလုံခြုံတဲ့နေရာမှာနေထိုင်နေပြီးတော်လန်ရေးတိုက်ပွဲများအတွက်ကြာရအခန်းကဏ္ဍကနေပအဝင်ကူညီဆောင်ရွက်ပေးနေတာဖြစ်ပါတယ်။တရုတ်ဆောင်များနှင်းရီလွင်ဟာပြည်သူအစိုးရ NUG မှထုတ်လွှင့်မဲ့ရေဒီယိုအစီအစဉ်တွေမှာလည်းတထောင်တနေရာကနေပအဝင်ကူညီနေတာပဲဖြစ်ပါတယ်။ဒါအပြင်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လက်အောက်မှာရှိတဲ့ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာန Facebook စာမျက်နှာမှာလည်းအစီအစဉ်တင်ဆက်သူအဖြစ်တာဝန်ယူဆောင်ရွက်ပေးနေတာပဲဖြစ်ပါတယ်။အနုပညာရှင်တွေဖြစ်ပေမဲ့အရေးကြုံလာတဲ့အခါပြည်သူတွေနဲ့အတူဓမ္မဘက်ကနေအခိုင်အမာယက်တီပေးခဲ့ကြတဲ့အနုပညာရှင်များအားလုံးဟာတကယ်ကိုလေးစားဂုဏ်ယူစရာကောင်းလာပါတယ်။ NUG ရဲ့ရေဒီယိုထုတ်လွှင့်မှုအစီအစဉ်မှာအစီအစဉ်တင်ဆက်သူအဖြစ်တာဝန်ယူခဲ့တဲ့တရုတ်ဆောင်များနှင်းရီလွင်ရဲ့ရုပ်သံဗီဒီယိုဖိုင်လေးကိုအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်ရှင်။ကိုနေ့စဉ်နံနက်၈နာရီမှတစ်ချိန်ည၈နာရီမှတစ်ချိန်တနေ့နှစ်ချိန်ထုတ်လွှင့်မှာဖြစ်ပါတယ်ရေဒီယို NUG ကို 7.1 MHz ဖိုင်းဒို16 မီတာအနီးဖမ်းယူနားတော်တာဆက်နေပါရှင်